along ming lava general string indexing tv now no string indexing ma so yin general positive indexing ye negative indexing ye so bi ho shi ye positive အနေနဲ့ဆိုရင် left က0ကနေစပြီးတော့ right ဘက်ကိုသွားတယ် negative အနေနဲ့ဆိုရင်တော့ကျွန်တော်တို့ minus 2ရှိတဲ့ length ပေါ့နော်ဒီမှာဆိုရင်6လုံးရှိရဆို minus 6ကနေ left to right ပဲသွားတယ် up to minus 1ထိသွားတယ်ပေါ့နော်ဆိုတော့ဒီအခြေအနေလေးရှိပါတယ်အဲ့တော့ကျွန်တော်တို့က string indexing ကိုကျွန်တော်နောက်ထပ်အနေနဲ့ထပ်ပြောချင်တာ negative indexing အဲ့ဒါသိပြီးသားပါရှေ့ကနားလည်ပြီဆိုရင်ဆိုတော့ရှေ့မှာလည်းကျွန်တော် PowerPoint နဲ့ slide လေးတစ်ခုပြထားတွေ့ပါလိမ့်မယ်အဲ့တော့ကျွန်တော်ဒါဆို HV ပဲကိုကျွန်တော် string တစ်ခု assign လုပ်တယ်ပေါ့နော် Python ဆိုရအောင် assign လုပ်လိုက်တယ် assign လုပ်ပြီးကျွန်တော်ဘာထုတ်မလဲဆို indexing တစ်ခုထုတ်ကြည့်မယ်ပေါ့နော်အဲ့တော့ h1 လို့ပဲကျွန်တော်လွယ်လွယ်ယူလိုက်မယ် h1 ဆိုရ variable ကိုကျွန်တော် h of ဒီကကျွန်တော်သုံးမှာပါလဲဆို negative indexing အဲ့တော့ h of ကျွန်တော် negative indexing ကကျွန်တော်တို့ကညာဘက်ဆုံးကminus 1ပေါ့နော်ဒါပေမဲ့ negative indexing ကိုသွားတဲ့အသွားလာလေ left to right ပဲသွားတာပေါ့နော်ကျွန်တော် minus 1ကျွန်တော်ရေးလိုက်တယ်ပေါ့နော်ရေးလိုက်တော့ကျွန်တော်ဒီ minus 1ကိုကျွန်တော် print ထုတ်ကြည့်မယ်ဟုတ်သလားပေါ့နော် h1 ကျွန်တော်ညာဘက်ဆုံးကကောင်က n ဆိုတော့ n ထွက်ပါပေါ့နော်ဆိုတော့ကျွန်တော်ဒါလေးကို run ကြည့်မယ်ပေါ့နော် run ဆိုပြီးတော့ sorry ကျွန်တော်အရင်ဟာလေးပေါ်နေပေါ့နော်အဲ့တော့ h1 ကျွန်တော်ဒီကိစ္စလေးရတယ်ပေါ့နော်ဒီကိစ္စလေးရတော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီဟာ h1 ညာဘက်ဆုံးဟာလေးရအဲ့တော့ကျွန်တော်တို့ကဟုတ်ပြီကျွန်တော်တို့ရဲ့ string ရဲ့ထိပ်ဆုံးကို negative indexing နဲ့ပဲသုံးမယ်ကျွန်တော် positive indexing ဆိုထိပ်ဆုံးဘယ်ဘက်ဆုံးက0ဆိုတာသိတယ်ဒါပေမဲ့ string indexing ကို negative indexing နဲ့သုံးပါဒါပေမဲ့ထိပ်ဆုံးကိုသိချင်တယ်ဆိုရင်တော့ string length သိဖို့လိုတယ်တော့ဒီမှာဆိုရင်တော့ string length က6လုံးရှိရဆိုတော့ကျွန်တော် h2 အနေနဲ့သုံးလိုက်မယ်အဲ့တော့ string length ကျွန်တော်ဒီမှာရေးကြည့်လိုက်ရင်6လုံးဆိုတော့ h of -6 က p တေချာပေါက်ဖြစ်နေပြီကျွန်တော်တို့ကဒါအဲ့တော့ကျွန်တော်ဒါလေးကို print ထုတ်ကြည့်မယ်ပေါ့နော်ဆိုတော့ဒါကျွန်တော်တို့ကရေးကြည့်လို့တည်တာပေါ့နော်လူနဲ့ရေးကြည့်ရပေါ့နော်အဲ့တော့ကျွန်တော်ဒါ h2 ကိုထုတ်ကြည့်တော့ဟုတ်လား h2 က b ဟုတ်တယ်ဒီမှာ h2 နော် -6 အဲ့တော့ကျွန်တော်တို့ကဒါတကယ်လို့ဒီ string length ကအများကြီးဖြစ်နေကျွန်တော်တို့မသိဘူး user input အနေနဲ့ထည့်မယ် string length ဆိုရင်ဒါပေမဲ့ကျွန်တော် negative indexing သုံးမယ်ပေါ့ဒီနေရာမှာ negative indexing ပို့ဆင်ပြီးတဲ့အခြေအနေတစ်ခုရှိရင်ရှင်းမယ်ပေါ့နော်အဲ့ဆို negative indexing ကိုကျွန်တော်သုံးမယ် string length ကလည်းကျွန်တော်တို့မရည်နိုင်ဘူးပေါ့နော်မရည်နိုင်ဘူးဆိုတော့သူထည့်နေတာထည့်မယ်အဲ့တော့ string length ကလည်း video တစ်ခုဖြစ်ကောင်းဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ကအဲ့ဆိုရင်တော့ -6 ဆိုတာကြီးကိုတိုက်ရိုက်ယူလို့မရတယ်ဆိုရင်မရဘူးဆိုရင်ကျွန်တော်တို့က length function လေးတစ်ခုခံသုံးပြီးတော့ k ဆိုတဲ့ဟာလေးကိုကျွန်တော်သုံးလိုက်မယ်နော် k square ကိုကျွန်တော် length function string မှာ length function သုံးလို့ရတယ် h ဒီ h ရဲ့ length ကိုကျွန်တော်သုံးတယ်သုံးပြီးရင်ကျွန်တော်ခုန -6 ဆိုတဲ့ဟာလေးရှာတဲ့သဘောပဲ h3 h string length ကရှိတယ်လား6လုံးရှိရင်6ကိုကျွန်တော် negative ယူလိုက်ပါဘောနော်6လုံးရှိရင်6အဲ့တော့8လုံးရှိရင်8ဆိုတော့ minus ဥမာ6လုံးရှိရင် k က6လုံးရပါ k က6ရမယ်6လုံးရှိရင်8ရှိရင် k က h ရမယ်ပေါ့အဲ့တော့ k ပေါ့နော်ဆိုတော့ minus k ဆိုထိပ်ဆုံးစကားလုံးကိုရစေတယ်ပေါ့အဲ့တော့ကျွန်တော်ဒါလေးကို print ထုတ်လိုက်ရင်ဒီစကားလုံးရမယ်ပေါ့ h3 ဆိုတာဟုတ်ပြီကျွန်တော်ဒီမှာဆိုရင်ခုနကတော့ -6 ဒီ Python ရိုးရိုးကြည့်ပဲဆို -6 က p ဆိုတော့ခု -6 က p မဖြစ်နိုင်တော့ဘူးဒါပေမဲ့ကျွန်တော် p ကိုလိုချင် -string length ရှိသလားပေါ့နော် string length ကနောက်ထပ်4လုံးဆိုတော့6လုံး30ပေါ့နော်ဆိုတော့ string length ရှိသလားအဲဆိုရင်ကျွန်တော်ကဒီမှာ p ပဲထည့်ရတယ်အဲ့တော့ကျွန်တော်တို့က p ရတာသိကြလား string length ကဘာလောက်လဲဆိုပြီးဒီမှာ print ထုတ်ကြည့်မယ် string length သိချင်တဲ့အတွက်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကိုရေးမယ်နော်အဲ့တော့ ဒီနေရာမှာ -10 လို့ဝင်သွားတယ်။ဘာလို့ဆိုတော့ဒီနေရာမှာ10ရတဲ့အတွက်ဒီနေရာမှာ-k ဆိုတော့-10ဖြစ်သွားတယ်။အဲ့တော့အရင်တော့-6တက်ရက်ကျွန်တော်တို့လူနဲ့ရည်ရဲ့သဘောပေါ့နော်။ဒီလိုရည်ထားရတာကကျတော့ O ဖြစ်သွားတယ်ဒီနေရာမှာ။ဆိုတော့ဒီလိုအခြေအနေလေးတွေကိုဒီ length လေးနဲ့ဒီလိုမျိုးလေးတွဲသုံးလို့အဆင်ပြေပါတယ်။ဒါ negative indexing ။ဟုတ်ပြီ negative indexing ကိုလည်းကျွန်တော် slicing လုပ်လို့မရဘူးလား slicing ဆိုတော့ range တစ်ခုကိုဖြတ်ကြည့်တယ်။ဆိုတော့ရပါတယ်ပေါ့နော်။ h4 ကျွန်တော် slicing လုပ်ပေးမယ်။ h4 ဆိုရင် variable ကို negative indexing slide တစ်ခုကိုကျွန်တော်ထည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့က
negative indexing ဆိုတာ left to right ပဲကျွန်တော်စဉ်းစားရမယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ကျွန်တော်ခုနက k က minus ကျွန်တော်တို့တန်းရတယ်ပေါ့နော်တန်းရတာကျွန်တော်သိတယ်ဟုတ်ပြီတန်းရတာမသိဘူးကျွန်တော်တို့က minus 5ကဲကျွန်တော် minus 5ကနေကျွန်တော် minus 1 အထိ start နဲ့ stop နဲ့ပဲကျွန်တော်ကြည့်ညာအစနဲ့အဆုံးပေါ့နော် minus 1စပြီး minus 1 minus 5ကစပြီး minus 1မှာဆုံးမယ်ဆိုပြီးကျွန်တော်ကြည့်ညာလိုက်တယ် print ကျွန်တော် h4 လေးကို print ထုတ်ကြည့်မယ်အဲ့တော့ဒါလေးတွေကိုကျွန်တော် law ဆိုရင်ဒီလိုလုပ်လိုက်မယ်ဗျဘာလို့ဆိုပို့ပြီးရှင်းသွားဆိုတော့ကျွန်တော်လက်ရှိရောက်နေတဲ့အခြေအနေပေါ့နော်ရောက်ရှင်တဲ့အခြေအနေ -5 to -1 ဆိုတော့အပေါ်ကအကြောင်းလေးတွေကတော့နားလည်မယ်လို့တော့ပြောလိုက်ပါအဲ့ဒါကြောင့်ကျွန်တော် comment ကုတ်လိုက်ပါတယ်အဲ့တော့ n002 ထိရတယ်ဆိုလိုတာကအဲ့ဆိုရင်ကျွန်တော်ဆက်တော့ပြောသလိုဆို-1 to -5 ရေးလို့မရဘူးလားရေးကြည့်မယ်-1 to okay -5 ကျွန်တော်ရေးပြီးတော့ကျွန်တော် print ထုတ်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ဘာမှမပေးဘူးအဲ့တော့ -1 to ကျွန်တော်5ရေးကြည့်မယ်ဘာပေးမလဲပေါ့ကျွန်တော်ဘာမှမပေးဘူးเนาะဆိုတော့အဲ့တော့ကျွန်တော်တို့က left to right -5 to ဆိုကျွန်တော်ရေးမယ်-5 to ဟုတ်ပြီ-1 -1 ကိုကျွန်တော် -2 ထိသွားမယ်-2 ထိသွားမယ်ဟုတ်ပြီကျွန်တော် run ကြည့်မယ်အဲဆိုတော့ -2 ထိဆိုတော့ n00 ပေါ့နော်-2 ထိသွားတယ်အဲ့တော့ကျွန်တော် -1 ထိသွားမယ်-5 to -1 ထိကျွန်တော်သွားမယ်ဆိုတော့ n002 ဟုတ်ပြီ n00 ကျွန်တော်ဘာကိုလုပ်လိုက်တာ-5 to -1 n00 to 3 မပါဘူးကျွန်တော် -1 ထိသွားဟုတ်ပြီအဲ့တော့ကျွန်တော် -1 က -5 ကနေစမယ်အဆုံးထိသွားမယ်ကျွန်တော်ရေးလိုက်တယ်ဘာမှမကြည့်ညာဘူးပေါ့နော်အဆုံးထိသွားရဲဆိုရင်တော့3ပါတယ်အဲ့တော့ -1 ပါရင်အဆုံး3မပါဟုတ်ပြီเนาะအဲ့ဒီအခြေအနေလေးကိုရစီပေါ့เนาะဆိုတော့ -1 ဆိုရင်အဆုံးမပါဘူးဆိုလိုတာကသူကကျွန်တော်တို့ရဲ့တတ်မှတ်ပုံပါပေါ့เนาะဆိုတော့ဒီနားမှာဒီအဆုံးမှာ -1 လို့သူတတ်မှတ်တာဒီနေဆက်လေးမှာဆိုတော့အဲ့ဒီသဘောတရားပေါ့เนาะ-1ဆိုတော့ဒီနေဆက်ထိသွားမယ်ဆိုတော့ရှိတဲ့လောက်ထိသွားမယ်ဆိုရင်တော့ခုနအခြေအနေလေးမှာရေးလို့ရတယ်ပေါ့เนาะရှိတဲ့လောက်ထိသွားမယ်ဆိုရင်-5 ကနေစရတယ်အဲ့တော့ဟုတ်လား-5ဆိုတော့1ဒါ1 2 3 4 5ဒီနေဆက်ကနေစပါပေါ့เนาะဆိုတော့ n နဲ့ o နဲ့နေဆက်ကနေအဲ့ကနေစပြီးတော့ဟိုဘက်ထိသွားမယ်5ကနေအဆုံးထိသွားမယ်-1 ထိဆိုရင်ဒီနေရာမှာဆုံးမယ်ဆိုတော့အဲ့ဒီအခြေအနေလေးကိုရစီတယ်ဆိုတော့အဲ့တော့ဒါ negative indexing ဟုတ်ပြီ negative indexing ကိုကျွန်တော် range နှစ်ခုပေါင်းပြီးတော့လဲ slide လုပ်လို့ရတာပေါ့နော် h5 ကျွန်တော် h5 လို့ကျွန်တော်ယူလိုက်တယ် h off ကျွန်တော်မသိဘူးစကျင်တဲ့နေရာကနေစမယ်ဆိုလိုတာကပြင်ပါလဲ minus ကျွန်တော်မသိဘူး minus 4ထိသွား minus 6ထိသွားမယ်တကယ်လို့ကျွန်တော် land ထဲတော့ငယ်ရမယ်ပေါ့နော်ဒီကောင်က minus 6ထိသွားမယ်ဟုတ်ပြီ h6 ကျွန်တော်ရေးတယ် h6 ဆိုပြီးရေးပဲ h off ကျွန်တော်ထည့်ရေးတယ်ဒီကတော့ -6 ကနေပြန်စမယ် -6 ကနေဆုံးတဲ့ထိသွားမယ်ဆုံးတဲ့ထိသွားမယ်ကျွန်တော်ဘယ်မှာဆုံးမလဲမသိဘူးမကြည့်ကြဘူးအစဆိုလဲဘယ်ကစရမယ်လို့မကြည့်ကြဘူးရှိတဲ့စီကနေစမယ်ဆိုရင်ကျွန်တော်တို့ full column ရှိမှာဘာမှမရေးဘူးအဲ့လိုပဲဆုံးတဲ့နေရာမှာဘာမှမရေးဘူးဆိုရင်ဆုံးတဲ့ထိသွားမယ်ဆိုရင်အဓိပ္ပာယ်ကိုစောင့်မယ်ပေါ့နော်ဆို print ကျွန်တော် h5 plus ကျွန်တော် h6 ဒီနေရာမှာကျွန်တော် plus ကိုသုံးတာက string တွေပေါ့နော် string တစ်ခုကြားထဲမှာ plus သုံးရင်စာသားတစ်ခုပေါင်းရေးတယ်ဆိုတဲ့သဘောအဲ့တော့ -6 ထိအစရှိတဲ့နေရာကနေစမယ်ရှိတဲ့နေရာဆိုတာအစရှိတဲ့အတိုင်းစမယ်အတူရေးထားတဲ့အစရှိတဲ့အတိုင်းစပြီးတော့ -6 ထိသွားမယ်ဆိုတော့ -6 indexing ထိသွားတယ်သွားဆိုတော့တစ်ဖြတ်နားတယ်ပေါ့နားပြီး -6 indexing ရနေပြီးတော့တစ်ဖြတ်ပြန်သွားတယ်သူရှိတဲ့အဆုံးထိသွားမယ်ဆိုတော့ဟာမကြည်ညာထားရတော့အဆုံးထိသွားမယ်ဆိုတော့အဲ့နှစ်ခုပြန်ပေါင်းလိုက်ရှိတဲ့ string ကြီးပြန်ရတယ်ပေါ့နော်အစကနေတကောင်အစကနေအဆုံးပြန်ရတယ်ဆိုတဲ့သဘောပေါ့နော်သူ
သူဖြတ်ချင်တဲ့နေရာ -6 နေရာမှာဖြတ်မယ်ခဏအဲ့ဒီသဘောဆိုတော့ဒါကကျွန်တော်တို့ string တစ်ချောင်းလုံးပြန်ရစေတဲ့အဓိပ္ပာယ်ကိုစောင့်ပါတယ်အဲ့တော့ကျွန်တော် string တစ်ချောင်းလုံးပြန်ရတယ်အဲ့တော့ဒီ string တစ်ချောင်းလုံးကိုရပြီအဲ့တော့ h+ ဆိုတော့ string တစ်ချောင်းလုံးရပြီပေါ့နော်အဲ့ string တစ်ချောင်းလုံး h ဆိုတဲ့ string တစ်ချောင်းလုံးရတာပေါ့ကျွန်တော်တို့က h string reverse negative indexing reverse လုပ်မယ်ဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့ h of ဆိုတော့ကျွန်တော် off နဲ့ဖတ်တယ်ပေါ့နော်စတယ်အစမကြင်ညာဘူးဟုတ်ပြီအဆုံးလည်းမကြင်ညာဘူးအဲ့တော့ရှိတဲ့ကောင်ရှိရတာနေစတယ်ရှိရတာဆိုအရှိတိုင်းစတယ်ပေါ့နော်သူအစဆိုအတိုင်းစတယ်ပြီးအဆုံးလူဆုံးတဲ့အထိဆုံးမယ်ဒါပေမဲ့ကျွန်တော်တို့ရဲ့သွားမဲ့အနေထားတော့ -1 step နဲ့သွားမယ် -1 interval နဲ့သွားမယ်ဆိုတဲ့အဓိပ္ပာယ်ဆိုတော့ပြောင်းပြန်သွားမယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်နေပေါ့နော်အဲ့တော့ပြောင်းပြန် step နဲ့သွားမယ်ပေါ့နော် -1 step နဲ့သွားမယ်ဆိုတော့ပြောင်းပြန်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို run ဆိုတော့ run လို့မရသေးဘူး print ထုတ်ပြအောင်မယ် print print ကျွန်တော် a7 print ထုတ်ခြင်းပဲပေါ့နော်ဆိုတော့ကျွန်တော်ဒါလေးကို run ကြည့်မယ်အဲ့တော့ share ရနဲ့ show နေမှာဆိုတော့ကျွန်တော်ဒါလေးကို comment ကုတ်လိုက်တော့ပေါ့နော်ဒီဟာလေးကိုကျွန်တော်နားလည်မယ်လို့မျှော်လင့်ပါတယ်ဆိုတော့ကျွန်တော်ဒါလေးကို comment ကုတ်လိုက်ဟုတ်ပြီ comment ကိုပြီးတော့ကျွန်တော်ဒါလေးကို run လိုက်တယ် run လိုက်တော့ကျွန်တော်ပြန် run လိုက်ပါတော့ကျွန်တော်ပြန် run ဆိုတော့မျိုးလေးပြန် run လိုက်တော့ဒီလိုပြောင်းပြန်ရတယ်ပေါ့နော်ဆိုတော့ပြောင်းပြန်ရဟုတ်ပြီကျွန်တော် -1 step နဲ့တော့ -2 step နဲ့တော့ဘယ်လိုချင်းနေထူးကြလဲပေါ့နော်ဆိုတော့တစ်ခုကြော်တွေပြန်ရမယ်ပေါ့နော်ပြောင်းပြန်ပေါ့ဆိုတော့ဒီအဓိပ္ပာယ်လေးပေါ့နော်အဲ့တော့3ကနေတစ်ခုကြော်သွားတယ်3ကနေ2ကိုကြော်သွားတယ်0ဟုတ်ပြီနော်0ကနေ0ကြော်သွားတယ်ဟုတ်ပြီနော် n ကနေပြီးတော့ကျွန်တော်တို့ဘယ်ကိုပြောသွားလဲဆို o ကျော် h ကနေ t ကိုကျော်ဆိုတော့အဲ့ဒီသဘောတရားလေးကိုရစီဆိုတော့ -2 ပေါ့နော် h7 h of -2 ဟုတ်ပြီကျွန်တော် -1 ကိုပြန်လုပ်မယ်ဘယ်နဲ့ -2 ပဲပြန်ပေါ်နေရတော့ဆိုတော့ဒီလိုခြေနေလေးရစီเนาะ-1ဆိုတော့3ဟုတ်ပြီဆိုတော့-2ဆိုတော့d h y မှာရင်ပြီးသွားတယ်ပေါ့နော် y မှာရင်ပြီးသွားပြီ p ကိုနောက်တစ်လုံးကျော်သွားတော့မရှိတော့ဘူးเนาะ y ကနေ p ကိုကျော်ပြီးတော့နောက်တစ်လုံးကဗလာဖြစ်သွားတဲ့အတွက်မရိုက်တော့တာပေါ့နော်ဆိုတော့အဲ့ဒီခြေနေလေးကိုရစီအဲ့တော့တစ်လုံးကျော်စီသွားတယ်ဆိုတော့ဒါတစ်လုံးကျော် step နဲ့ဟုတ်ပြီ3ဆိုနှလုံးကျော်အဲ့ဒီသဘောပေါ့နော်ဆိုတော့ဒါလေးကိုရစီအဲ့တော့3ကနေပြီးတော့ကျွန်တော်တို့နှလုံးကျော်တော့0ကနေနောက်နှလုံးကျော်တော့h ကနေနှလုံးကျော်တော့ကျွန်တော်တို့ b ဆိုတော့ h ကိုရိုက်ပြီးတော့နှလုံးကျော် b ပြီးတော့နှလုံးကျော်စရာမရှိတော့ဒီအဖြေပဲရတယ်ပေါ့နော်ဆိုတော့ဒီလို negative indexing လေးကိုလည်းကျွန်တော်တို့သုံးလို့ရပါတယ်အဲ့တော့ဒီ negative indexing ကိုဒီခါလေးကျကျွန်တော်တို့ဒီလို line လေးနဲ့လည်းတွဲသုံးတတ်ပါတယ်ဆိုတော့အားလုံးနားလည်မယ်လို့တော့ပြောလင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်